မင်္ဂလာပါရှင်ရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ်ထဲကတောင်မြို့သားလူမျိုးရေးတပ်မတော်ရဲ့တပ်စခန်းနေရာတွေကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့ပါတယ်ကလေး PDF တပ်ဖွဲ့ဝင်နေရာကိုစစ်ကောင်စီကဖမ်းဆီးပြီးမှတပ်ဖြတ်လိုက်ပါတယ်အမျိုးသမီးများပေါ်အကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုကိုဘာအတွက်လှုပ်ဆောင်နေကြပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်ရှမ်းပြည်မြောက်ပိုင်းတအောင်ကိုပိုင်အုတ်ချခွင်းရဒေတာနမ်ဆန်မြို့နယ်အတွင်းရှိတအောင်အမျိုးသားလူမျိုးရေးတပ်မတော် TNL တပ်စခန်းနေရာတွေကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်မြေပြင်ကနေပါထိုးစစ်ဆင်နေတာကြောင့်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်ဒီဇင်ဘာလ9ရက်နေ့ဝန်လွယ်ပိုင်း9နိုင်လောက်ကကြက်လျင်မစည်းနဲ့စစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်ရှေ့ရက်နေ့အထိမြေပြင်ကနေပါလက်နက်ကြီးတွေနဲ့စစ်တိုက်ပစ်ခတ်ခဲ့တဲ့အတွက်အနီးအနားကျေးရွာတွေကရွာသားတွေဘေးလို့ရအောင်ထွက်ပြေးသိမ်းရှောင်နေကြရပါတယ်ဒီဇင်ဘာလ10ရက်နေ့မနက်6နိုင်လောက်မှာလဲနမ်ဆန်မြို့နယ်ထဲကဘူမန်းနဲ့ဂုံးတာရွာတွေဘက်ကကြက်လျင်နောက်ထပ်မစည်းနဲ့အတူမြေပြင်ထိုးစစ်ဆင်ပစ်ခတ်မှုတွေကြောင့်တိုက်ပွဲပြင်းထန်နေပါတယ်နမ်ဆန်မြို့နယ်မန်လုံကြီးရွာခံတွေကလည်းဒီဇင်ဘာလ9ရက်နေ့မနက်မှာမြို့ပေါ်ကဇယန်းကြီးဖုံးကြီးချောင်းကိုထွက်ပြေးတန်းဆောင်လာပြီလို့ကူညီပေးနေတဲ့သူတွေကပြောပါရယ်ဒီဇင်ဘာလ9ရက်နေ့မနက်10နာရီကျော်အထိနမ်ဆန်စစ်တပ်စခန်းကနေလက်နက်ကြီးတွေပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါရယ်ခလေး PDF တပ်ဖွဲ့ဝင်အုပ်ကိုစစ်ကောင်စီကဖမ်းဆီးတပ်ဖြတ်လိုက်တယ်လို့ခလေး PDF တာဝန်ရှိသူကပြောပါရယ်စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမြို့နယ်မြောက်ပိုင်းကနေကလေးမြို့တွင်းကိုစစ်စင်ရေးပြုလုပ်ဖို့ထွက်လာချိန်ဒုံဝိုင်းချောင်းကျွာအနီးမှာဒီဇင်ဘာလ4ရက်နေ့နေ့လယ်တနာရီဝန်းကျင်အချိန်လောက်ကကင်းလဲ့နေတဲ့စစ်ကောင်စီတပ်သားတွေနဲ့ရင်ဆိုင်တွေ့ပြီးဖမ်းဆီးတပ်ဖြတ်ခံလိုက်ရတာဖြစ်တယ်လို့ကလေး PDF မိုင်းအဖွဲ့မှပြန်ကြားရေးတာဝန်ရှိသူကပြောပါတယ်ဖန်စီတပ်ဖြတ်ခံရတဲ့ရဲဘော်တို့ဦးမှာကလေး PDF operation momo စစ်စင်ရေးကတပ်ဖွဲ့ဝင်တွေဖြစ်ပြီးအတက်20တနည်းအရွယ်လူငယ်တွေဖြစ်ကြပါတယ်။နမဲအရင်ကိုတော့လုံခြုံရေးအရာထုတ်ဖော်ခွင့်မရှိဘူးလို့ပြန်ကြားရေးတာဝန်ရှိသူကဆက်ပြောပါတယ်။ဒီရဲဘော်နှစ်ယောက်ကိုဖန်စီတပ်ဖြတ်ပြီးတဲ့နောက်စစ်ကောင်စီတပ်ကအလောင်းပြန်မပေးဘဲစာလာအိတ်နဲ့တည်ထွားတယ်လို့မျက်မြင်တွေ့ရှိခဲ့ရတဲ့ဒေသခံတွေကပြောပါတယ်။ရခိုင်မှာတိုက်ပွဲတွေခတရာရီရက်တန့်ထားစဉ်အတွင်းအေအေတပ်သားတွေဟာပီတူတွေရဲ့စပားတွေကိုကုညိရိတ်သိမ်းပေးနေတယ်လို့ရခိုင်တပ်တော်ကသတင်းထုတ်ပြန်ခဲ့ပါတယ်။ရခိုင်မှာနီပွန်းဖောင်ဒေးရှင်းဥက္ကဋ္ဌမြန်မာနိုင်ငံအမျိုးသားပြည်လဲတင့်မြင့်ရေးဆိုင်ရာဂျပန်နိုင်ငံအစိုးရအထူးကိုယ်စားလှယ်မစ္စတာဆာဆာကဝါကဂျာဝယ်ဆက်ဆက်ဆောင်ရွက်ပေးမှုကြောင့် Humanitarian First နဲ့နိုဝင်ဘာလ26ရက်နေ့ကနှစ်ဖက်တိုက်ပွဲတွေခေတ္တရာကြီးရက်တန့်ထားစဉ်အတွင်းပီတူတွေနဲ့ပူးပေါင်းပြီးရခိုင်တပ်တော် AA တပ်သားတွေကစပားတွေကိုကူညီရိတ်သိမ်းပေးခဲ့တယ်လို့ဒီဇင်ဘာလ3ရက်နေ့ကထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်ရခိုင်ကထွက်ကုန်တစ်ခုဖြစ်တဲ့စပားခင်းတွေမှာရင်းမဲ့စပားတွေကိုလူထုနဲ့ပူပေါင်းပြီးရိတ်သိမ်းပေးပြီးစပားပိုင်ရှင်တွေမရောက်လာနိုင်သေးတဲ့စပားခင်းတွေကိုလည်းရခိုင်တပ်တော်တပ်ဖွဲ့ဝင်တွေကပိုင်ရှင်ကိုစားရိတ်သိမ်းပေးနေတယ်လို့ထုတ်ပြန်ခဲ့ပါတယ်။စပားကူညီရိတ်သိမ်းပေးခဲ့တဲ့မြို့နယ်တွေကတော့ဗူဒီတောင်မြို့နယ်၊ရသေးတောင်မြို့နယ်၊ပုံနကျွန်းမြို့နယ်၊ကြောက်တော်မြို့နယ်၊မြတ်ဦးမြို့နယ်နဲ့မြင်းပြားမြို့နယ်စတဲ့မြို့နယ်6ခုမှာရိတ်သိမ်းပေးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်ပြီးရခိုင်တပ်တော် AA အနေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအပြစ်ခတ်ရက်စဲခြင်းကိုရခိုင်ဒေသအတွင်းမှာနေထိုင်တဲ့ B2 လူထုတွေရဲ့လက်သလောစာဝတ်နေရေးတွာလာရေးဇေယဝါအကျက်တဲအခက်ခဲတွေနဲ့ B2 လူထုရဲ့အကျိုးစီးပွားကိုမန်တန်ပြုပြီးအခုလိုရာရီအပြစ်ရက်တန့်ရတာဖြစ်သလိုရခိုင် B2 အစိုးရအနေနဲ့ရာရီအပြစ်ခတ်ရက်တန့်နေတဲ့ကာလအတွင်း B2 လူထုရဲ့ဝန်ဆောင်မှုတွေကိုအရင်ကာလတွေလိုအကောင်းဆုံး B2 အကျိုးဆက်လက်တဲ့ပူတွားမယ်လို့လဲထုတ်ပြန်ရေးသားထားပါတယ်။ဒီတင်းကိုနရင်ဂျာတာတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ဒီမိုးဆူမျိုးအရှိဖက်ရှိတနီးလာလဲကြေးရွာမှာကျင်းပပြုလုပ်တဲ့လာတုံခုခေါ်ရိုးရကြက်ရိုးထိုးပူဆော်ပွဲမှာကြက်ရိုးမအောင်ဘူးလို့ဆိုပါတယ်။ကြက်ရိုးထိုးတဲ့အဖြစ်ပေါ်မှာတိုင်းပြည်အေချမ်းမှုရှိမရှိရဲရွာမှာတရားဝပြောမှုရှိမရှိကိုပြတယ်လို့ယုံကြည်ကြပါတယ်။တနီးလာလဲကြေးရွာမှာဒီဇင်ဘာလ4ရက်နေ့ကကြရားရိုးရလာတုံခုနှစ်ပူဇော်ပွဲကျင်းပပြုလုပ်ခဲ့တာပါနှစ်ပူဇော်ပွဲကျင်းပပြုလုပ်တဲ့နေရာဟာတနီလာလဲကြေးရွာဆိုတဲ့အမည်စတင်ပေါ်ပေါက်လာခဲ့တဲ့နေရာဖြစ်ပြီးဒီဇင်ဘာလရောက်တိုင်းတနစ်တကြိမ်ကြက်ဖြူတကောင်နဲ့လာရောက်ပူဇော်ကြတာဖြစ်ပါတယ်
အဲ့ဒီပူဆိုပွဲမှာတရွာလုံးရဲ့အနာဂတ်အတွက်ရည်ရွယ်ပြီးချက်ယိုထိုးပူဆော်ကြတာဖြစ်ပါတယ်အဲ့ဒီပွဲကိုတစ်နှစ်တစ်ကြိမ်အတင်းနဲ့ရိတ်သိမ်းပြီးတဲ့နှစ်တော်လဆန်းမာတာပုံမှန်ပြုလုပ်ကြရတာဖြစ်ပါတယ်အခုလိုရွာအတွက်ရည်စူးပြီးချက်ယိုထိုးခဲ့ပေမဲ့မအောင်တာနနစ်ရှိပြီလို့ပြောပါတယ်ကျေယုံမအောင်တာကြောင့်သူတို့ရွာထဲကိုပုံမှန်ပြန်လည်နေထိုင်လောက်ကင်စားတောက်ဖို့ကမဖြစ်နိုင်သေးဘူးလို့ယုံကြည်ကြပါတယ်ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကစ်ချင်းနစ်ချင်းခရီးရဲ့အဖွဲ့ချုပ် KBC ဥက္ကဋ္ဌဟောင်းတိတ်ခါတော်ရဆရာတော်ဒေါက်တာကလမ်ဆမ်ဆုံကိုစစ်ကောင်စီကတရားစွဲဆိုဖို့လှုံ့ဆော်နေတယ်လို့ကချင်နစ်ချင်းခရီးအဖွဲ့ချုပ် KBC ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုအာမီယာတင်ဆက်ပေးထားပါတယ်။ဒီဇင်ဘာလ6ရက်နေ့မှာကချင်နစ်ချင်းခရီးအဖွဲ့ချုပ် KBC ကိုကချင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရာကခေါ်ယူတွေ့ဆုံပြီးနောက် KBC တွဲဖက်အတွင်းမှဆရာတော်လပိုင်ဆောင်ရာကပြောဆိုလိုက်တာဖြစ်ပါတယ်။ဒီဇင်ဘာပရခရီးအရှင်ကြီးကအန်တီဂျုံဖော်မုံလုံနေကောနာABC ကညော့တဲ့အခရမယိုအလမ်ရှနာဝဒီဇင်ဘာလ6ရက်နေ့မှာကချင်ပြည်နယ်ရဲ့လုံနယ်ကနေ KBC ဘူဟုနဲ့တွေ့ချင်တယ်လို့အကြောင်းကြားလာတာကြောင့်ကျွန်တော်တို့ KBC ဘူဟုကနေတာဝန်ရှိတဲ့သူ၄ယောက်သူတို့နဲ့တွေ့ရောက်တွေ့ဆုံခဲ့ကြပါတယ်အဲ့ဒီလိုတွေ့ဆုံရမှာဒီလုံနယ်ကနေကျွန်တော်တို့ကိုပြောတာကဆရာတော်ကြီးကသူလုဆောင်ထားတဲ့အမားတွေရှိတယ်ဆိုပြီးဖိုင်တွေပြလာပါတယ်အဲ့ဒီမှာအစီအွေးတွေကဖိုင်တွေပါလာတာကိုတွေ့ရတယ်ကျွန်တော်တို့သိရတာကတော့ဆရာတော်ကြီးကိုတရားစွဲဖို့လုပ်နေတယ်ဆိုတာသိရပါတယ်အခုအချိန်ထိတော့ဆရာတော်နဲ့တွေ့ဆုံခွင့်မရသေးသလိုဘလို့အကြောင်းအရာတွေကြောင့်ဘလို့ပုံမှန်တွေနဲ့တရားစွဲဆိုသွားမယ်ဆိုတာကိုလည်းမသိရသေးဘူးလို့ဆိုပါတယ်နောက်ပြီးဘယ်နေရာမှာဖမ်းဆီးထားတယ်ဆိုတာကိုလည်းအတိအကျမသိရသေးပါဘူးတိတ်ခါရရဆရာတော်ဒေါက်တာကလမ်ဆမ်ဆွန်ဟာဒီဇင်ဘာလ4ရက်နေ့ကမန်လေးအပီပီဆိုင်ရာလေးစိတ်မှာထိုင်းနိုင်ငံကိုကျမ်းမာရေးအတွက်စေကူတာဖို့ထွက်ခွာဖို့စောင့်ဆိုင်နေတဲ့အချိန်စစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ် KBC ရဲ့ Facebook လူမှုကွန်ရက်ဆာမျက်နှာကနေတဆင့်ဆရာတော်လပိုင်ဆောင်ရာကလူထုကိုထုတ်ပြန်ပြောဆိုရမှာဒေါက်တာကလမ်ဆမ်ဆွန်ပြန်လည်လွတ်မြောက်ရေးအတွက် KBC အနေနဲ့ကော်မတီတရက်ကိုဖွဲ့စည်းထားပြီလို့လည်းပြောပါတယ်ဒါမကြောကောအန်တီပရိုကရူယရှနာမုံအန်တီရှရာကဘာလော့လူအဲ့ဒါကြောင့်ကျွန်တော်တို့က6ရက်နေ့ညမှာလဲဆရာတော်ကြီးလွမြောက်လာရွေးအတွက်ကျူစာလုဆောင်ရမယ်ဆိုပြီးအစီအွေပြောဆိုကြပြီးကော်မတီတရက်ကိုဖွဲ့စည်းပြီးတက်ဆိုင်ရနဲ့ဆက်တွယ်လုဆောင်ဖို့လုဆောင်နေပါပြီဆရာတော်ကိုအကြောင်းမဲ့ဖန်စီထိမ့်သိမ်းထားခြင်းကနေအမြန်ဆုံးပြန်လွတ်ပေးဖို့ကချင်နစ်ချင်းခရီးရန်အဖွဲ့ချုပ် KBC ကဒီဇင်ဘာလ5ရက်နေ့မှာထုတ်ပြန်တောင်းဆိုထားပြီးဒီနေ့အချိန်ထိတွေးခွင့်မရသေးတဲ့အပေါ်မှာလည်းမိသားစုဝင်တွေနဲ့အသင်းသူအသင်းသားတွေကစိုးရိမ်နေကြပါတယ်စစ်ကောင်စီတပ်ကဖမ်းဆီးထားတဲ့တိတ်ခါရော်ရဆရာတော်ဒေါက်တာကလမ်ဆမ်ဆွန်ဟာ KBC ရဲ့အထွေထွေအတွင်းရေးမှူးနဲ့ဥက္ကဋ္ဌတာဝန်တွေကိုထမ်းဆောင်ခဲ့သူဖြစ်ပြီးလက်ရှိမှာတော့ KBC ရဲ့အကြံပေးတာဝန်ကိုထမ်းဆောင်နေတဲ့ဆရာတော်တစ်ပါးဖြစ်ပါတယ်။အမျိုးသမီးများအပေါ်အကြံဖတ်မှုပပျောက်ရေး16ရက်တာလှူရှာဆောင်ရွက်မှုကိုနိုဝင်ဘာလ25ရက်နေ့ကနေဒီဇင်ဘာလ16ရက်နေ့အထိဒီနေ့မှလည်းပြန်လည်လှူဆောင်နေကြပါတယ်။16ရက်တာလှူရှာမှုကိုတစ်နှစ်ပြီးတစ်နှစ်လှူဆောင်နေတာကမြန်မာနိုင်ငံအပြင်ကမ္ဘာတဝှမ်းမှာအမျိုးသမီးတွေအပေါ်အကြမ်းဖက်မှုတွေဆက်လက်ရှိနေသေးတာကြောင့်လို့အမျိုးသမီးအရေးလှုပ်ရှားနေသူတွေကဆိုပါရယ်လက်ရှိမြန်မာနိုင်ငံမှာရောဘလို့အခြေအနေရှိနေသေးတယ်လဲဆိုတာကိုကိုစိုးပွေးကတင်ဆက်ပေးထားပါရရှင်အမျိုးသမီးတွေအပေါ်နှီးမျိုးစုံနဲ့အကြမ်းဖက်မှုတွေပုံမှုဆိုးရွားလာတဲ့အကြောင်းရင်းဟာဖိုဝါဒကြီးဆိုးတဲ့စနစ်ဆရာနာရှင်စနစ်တွေကြောင့်ဖြစ်တယ်လို့လည်းမျိုးသမီးများဖွဲ့ချုပ်မြန်မာနိုင်ငံ WLB နဲ့မျိုးသမီးအရေးတက်ကြွလှုပ်ရှားနေသူတွေကထောက်ပြထားပါတယ်။လက်ရှိမြန်မာနိုင်ငံမှာလည်းမျိုးသမီးတွေကိုဒုတိယတန်းစားပုံစံမျိုးထားထားတဲ့အပြင်လွှဲမားနေတဲ့ဒလိထုံးင်းတွေကလည်းမျိုးသမီးတွေအပေါ်နှီးမျိုးစုံနဲ့အကြမ်းဖက်မှုတွေချိုးပေါက်ခံရမှုပုံမှုဆိုးရွားစေတာဖြစ်တယ်လို့ကယန်မျိုးသမီးစီယုံထွဲ့ဘက်တွေ့ရင်မှုတစ်မူအန်ဂျင်လာကပြောပါတယ်။မြန်မာနိုင်ငံရဲ့အခြေအနေတွေကကျွန်တော်တို့ဒီအမျိုးသမီးကိုဒုတိယလူတန်းစားအဖြစ်ဆက်ဆံတယ်သတ်မှတ်ခဲ့တယ်ဆိုတော့ဒီရဲ့ delay တွေကိုကျွန်တော်တို့ကနှစ်ပေါင်း10စုနှစ်များစွာကိုဖြတ်တန်းခဲ့ရတယ်အတွေ့အကြုံလို့ကျွန်တော်တို့ရဲ့အသွေးခေါ်အယူအဆဒီနည်းနည်းရှေးရိုးဆွဲတယ်တချို့ဟာတွေကပြုတ်ပြင်ပုတ်ပြောင်းလဲပုတ်ခက်ခဲတာတွေလည်းရှိတယ်ပေါ့နော်အရန်ခေါ်ယူကျိုးသွားယူပေါ့အဲ့အတွေ့အကြုံလို့ကျွန်တော်တို့ဒီအများကြီးဆက်ပြီးကြိုးစားရအောင်မယ်ပေါ့နော်လူခွင့်ရေရှုတော့ရခွဲခြားဆက်ဆံမှုတွေပပျောက်ပြီးအမျိုးသားမျိုးသမီးဒန်းတို့ညီများမှုရရှိကြဖို့မူဝါဒရေးဆွဲပြတယ်မီကာကွယ်မြင့်တင်ပေးဖို့နိုင်ငံတော်အစိုးရဆက်ဆက်အပြင်
မျိုးသားမျိုးသမီးအလားမျိုးစုံကနေစူးစမ်းရမှာဖြစ်တယ်လို့ပြောပါတယ်။တို့နိုင်ငံရဲ့လူအဖွဲ့အစည်းကဘာလဲဆိုလို့ရှိရင်တားဟုတခင်လင်းဟုဘာလဲဖျားလာအဲ့လိုမျိုးသုံးတဲ့ချက်တွေနဲ့ပေါ့နော်ပြပောင်းများစွာပေါ့နော်အသားကျလာတဲ့လူအဖွဲ့အစည်းဖြစ်တဲ့အခါကျတော့ဒီလိုမျိုးအခြေအနေတွေမှာပေါ့နော်အမျိုးသားများကိုယ်တိုင်ကလည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အမျိုးသမီးများပေါ်မှာဒီလိုအခွင့်အရေးတွေကိုလေးစားတက်လာကိုယ်ကိုယ်တိုင်ကနေပြီးတော့ဝိုင်းပြီးတော့ကူညီတာမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေလှုပ်ရှားဖို့လူတွေလို့ကျွန်မကတော့မြင်တယ်လူပောင်တဲ့ဒီမိုကရက်တစ်ပါတီရဲ့တွဲဘက်အထွေထွေတွင်းမှုနည်းနည်းမွေးကအမျိုးသမီးတွေပေါ်ညီမျိုးစုံနဲ့အကြမ်းဖက်မှုတွေလျှော့ချသွားစေဖို့အမျိုးသမီးတွေရဲ့အခွင့်အရေးတွေကိုအလုံးလေးစားလာကြဖို့အမျိုးသားတွေကိုယ်တိုင်ပါဝင်ဖို့တိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်ဒီမျိုးတို့လိုက်အစမှာကျွန်တော်တို့လုပ်ခဲ့ကြတယ်လို့ပဲငါတို့ထမင်းငါတို့အလံငါတို့အောင်ပွဲမှာအမျိုးသားတွေကိုယ်တိုင်ထမင်းကိုခေါင်းပေါင်းပေါင်းပြီးထွက်ခဲ့ကြတဲ့အခြေအနေမျိုးဒီအတွေးခေါ်တော်လိုင်းရေးမျိုးကိုအားလုံးကဝိုင်းပြီးတော့ဆက်လက်ပြီးလှုပ်ဆောင်ကြမယ်ဆိုလို့ရှိရင်တော့ခုနကပြောတဲ့ကိစ္စတွေကကျွန်တော်တို့အချိန်ယူကောင်းယူရနိုင်တယ်လို့ပဲပေါ့နော်သိပြီးတော့မကြတဲ့ကာလမှာတော့ပျောက်သွားနိုင်တယ်တို့ဒီမျိုးနည်းသွားနိုင်လို့ကျွန်မကတော့ယူဆပါတယ်ရှင်အမျိုးသမီးတွေပေါ်အကြမ်းဖက်မှုတွေကတော့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာစီးပွားရေးဆိုင်ရာဒါမှမဟုတ်လိမ်မိုင်းဆိုင်ရာပုံစံမျိုးမျိုးရှိနိုင်ပြီးမကြာခဏဆိုသလိုမိသားစုတွင်ဒါမှမဟုတ်လုပ်ငန်းခွင်မှာပါရှိနေတယ်လို့ဆိုကြပါတယ်။အမျိုးသမီးများအဖွဲ့မြန်မာနိုင်ငံ WLB အနေနဲ့အမျိုးသမီးတွေပေါ်အကြမ်းဖက်မှုပပျောက်ရေးနေ့မှာတရားမျှတမှုတာဝန်ခံမှုပြည်တွင်ကင်းလွတ်ခွင့်များအဆုံးသတ်ခြင်းဆိုတဲ့ဆောင်းပုံးနဲ့16ရက်တာလှုပ်ရှားမှုဖယ်ကျိုးဖြူလှုပ်ရှားမှုအပါအဝင်တခြားလှုပ်ရှားမှုတွေကိုဒီဇင်ဘာလ10ရက်နေ့အထိလှုပ်သွားမယ်လို့ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာဆရာနာရှင်လက်ထက်ဆက်ဆက်ကအမျိုးသမီးတွေပေါ်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေမတရားပြုကျင့်မှုတွေအများကြီးရှိခဲ့ပေမဲ့လည်းကျူးလွန်ခံရသူတွေအတွက်တရားမျှတမှုနဲ့တာဝန်မှုတာဝန်ခံမှုတွေကတော့ဒီနေ့အထိအပြည့်အဝမရရှိသေးသလိုကျူးလွန်သူတွေကတော့သူဆုံးတရားအေးအေးယူခံရတာမျိုးမရှိသေးပဲလွမြောက်နေဆဲဖြစ်တယ်လို့ WLB ကထုတ်ပြန်ပြောဆိုထားပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာအခွင့်ပြုပါရှင်။